မေတ္တာကယုဏကဟိုပြဿနာကိုကြည့်ပြီးတော့ဖြစ်ပေါ်လာတဲ့မြင့်မြတ်တဲ့စိတ်ဓာတ်လေမြင့်မြတ်တဲ့စိတ်ဓာတ်ဒါကြောင့်ပြဿနာမကြောက်နဲ့မနဲ့အိယထလာပြီဆိုရင်ဒီနေ့ပြဿနာတွေတွေ့နိုင်တယ်မထင်မှတ်ထားတဲ့ပြဿနာတွေတွေ့နိုင်တယ်အဲ့ဒီလိုကိုယ့်ကိုယ်ကိုဩကာဒဆိုတဲ့ပုံစံမျိုးဩဒန္တရဏံကိစ္ဆာမိနေတိုင်းဘုရားရှိခိုးပြီးတော့အလုပ်သွားတဲ့ပုံစံမျိုးကိုယ့်ကိုယ်အဲ့ဒီလိုနေတတူပါတတိပိပါအဲ့လိုတတိပိတဲ့ဆိုရင်အဆိုးဆုံးကိုအဆိုးဆုံးအတွက်ပြင်ဆင်ပြီးသားဖြစ်ပါတယ်သစ္စာ၄ပါးကအဲ့ဒီလိုအဆိုးဆုံးအတွက်ပြင်ဆင်ပြီးသားဘုန်းတော်ခဏလေးတရားထိုင်မယ်တရားထိုင်တဲ့အခါမှာဝင်လေထွက်လေဝင်လေထွက်လေကြည့်ဝင်လေကို1 2 3 4 5 6 7ဝင်လေတစ်ချက်တည်းကို1ကနေ9အထိကြည့်ပါထွက်လေကိုလည်းပဲ1ကနေ9အထိကြည့်ပါ slow and deep breathing အဲ့လိုဝင်လေထွက်လေကိုကြည့်ပေးတာ။ဘာဖြစ်အောင်ဆိုတော့ဒီခန္ဓာကိုအောက်ဆီဂျင်မရရင်အာမရှိဘူး။အလုံးမလုံးနဲ့ function မလုံးနဲ့။ဒါကြောင့်ဒီခန္ဓာကိုတနာပြီးတော့ဝင်လေထွက်လေရွှေ့ချိုက်ပေးပါ။အင်အားတွေကုန်တက်တဲ့နေ့စဉ်နေ့စဉ်အင်အားတွေယော့ရတယ်ပြန်ဖြည့်ပေးရတယ်။ဒီလိုဖြစ်နေတဲ့ခန္ဓာကိုယ်အတွက်ဝင်လေထွက်လေရှုဆိုင်ပေးပါ။တင်းနေတဲ့ခန္ဓာကိုပင်ပန်းနေတဲ့ခန္ဓာကိုအဲ့ဒီခန္ဓာကိုယ်အတွက်ဝင်လေထွက်လေရှုဆိုင်ပေးပါ။ကယုဏနဲ့အာနာပါနလုပ်ပါ။ကယုဏကရုဏာခြေခံပေးပါ။ compassion based mindful awarenessOf breathing awareness, awareness of breathing based on compassion. Compassionate awareness of breathing. And a dominant domain. Eddy Chayma say, Lwinne so yin, Lwinne say ku. Say kato dilu lwinne me, say kato amyeran dilu be lwinne de.control ဘယ်သူမှ control လုပ်လို့မရဘူးဒီလိုပဲဖြစ်ရမယ်ဒီလိုမဖြစ်နဲ့ဆိုပြီးတော့ဒီစိတ်ကိုဒီလိုအမိတ်ပေးလို့မရဘူးဆိုပြီးတော့ကိုယ်ကိုစိတ်ရဲ့အနတ္တဖြစ်ကြောင်းတတိပေးပါပြီးတော့ပြန်လွင့်နေတဲ့စိတ်နဲ့ယံမဖြစ်နဲ့ယံဖြစ်မဲ့အစားသူ့ကိုယ်သူတော်မှာပြန်ပြီးတော့ထိန်းလို့မရတဲ့ဒီပြန်လွင့်တဲ့စိတ်ကိုကြည်ပြီးတော့ခယုဏဘွားပေးပါကိုယ်ကိုပြည်နာဘွားပေးပါပြန်လွင့်တဲ့စိတ်ရှိတဲ့လူတွေအားလုံးကိုလည်းပဲကိယုဏဘွားပေးပါဝင်လေထွက်လေကြာကြနနာရှူဆိုင်ပါ5မိနစ်လောက်တရားထိုင်မယ်ဝင်လေထွက်လေရှူဆိုင်ပါတင်းနေတဲ့ကြွယ်သားရင်းနဲ့ယံမဖြစ်နဲ့ပင်မနေတဲ့ခန္ဓာကိုယ်နဲ့ယံမဖြစ်နဲ့ဝင်လေထွက်လေမိမိခန္ဓာကိုယ်ကိုကရုဏာထားပြီးတော့တနာပြီးတော့ဝင်နေထွက်လေရှူဆိုင်ပါဒီခန္ဓာကိုယ်ကိုတူးကြီးတော့ယဉ်သွေးခဲ့တော့သဘောထားပြီးတော့ဒီယဉ်သွေးလေးချမ်းမအောင်ဝင်နေထွက်လေရှူဆိုင်ပါစိတ်ကအော်တိုမက်တစ်သွားပြီးတော့တွေးတယ်ကိုယ်လွင့်တယ်လွင့်လွင့်နေဆိုနေပဲအဲ့ဒီလိုကနာမငိမ့်တဲ့ကလေးလိုပြုလုပ်နေတဲ့စိတ်လေးကိုတနာလိုက်ပါဘယုနာပွားလိုက်ပါသူကိုသွားပြီးတော့အပြစ်မတင်ပါနဲ့အပြစ်တင်တာလွယ်တယ်မမှန်ကန်ကန်ကင်တွေ့ဖို့ကပိုခဲရင်ပါ
ဒုက္ခနဲ့အောင်လုပ်ဖို့ကပိုခဲပါတယ်ငါမနဲ့တရားထိုင်မယ်ပကုံးပဝန်းကျင်နပူပဝန်းကျင်ပါတရားကြတာနေတင်းနေသလားတင်းနေတယ်ဆိုရင်သူတို့ကိုကယုဏထားပြီးတော့ဝင်လေထွက်လေဖြည်းဖြည်းတန်တန်ရှူဆိုင်ပဝင်လေထွက်လေချမ်းချမ်းနဲ့ရှူရှာပြီးတော့တက္ကနီခုနှစ်ထိကြီးပါ
5 นาทีบาทพี่อะคู่5 นาทีสาถ่ายได้เตียบาโกอดีกถาพี่รอเลจินดาโรสรุปเสกกูที่คานาโกอ่ะเป็นมันดะเตนาจินดะเตสุริยะนี่ตติที่ชอบไปไล่ได้ Mindful compassion. Mindfulness based compassion. The deep chikande karuna deya. Nabiro seka holin ดิลื่นลื่นเนี่ยส่วนโกเสกเนี่ยโกเสกเนี่ยเปลี่ยนပြီးတော့ရံမဖြစ်ဘူးကိုเสกကိုပြန်ပြီးတော့ဓာတ်မပေးဘူးဓာတ်ပေးမယ်စားချွေရင်ချက်တိုင်းကိုချွေရင်ချက်တိုင်းချွေရင်ချက်တိုင်းမြင်တိုင်းအားနေချက်တိုင်းမြင်တိုင်းကိုကိုကိုပြန်ပြီးတော့တနာဖို့ကရုဏာချက်ချင်းအသုံးပြုဖို့ဒါနေစဉ်အသုံးပြုနိုင်